โอ้ซีเสียจีกูเด้ไม่ဝင်ပါလဲตะคากะยะฮันตะบ้าหาหลั่งกูตะคู่เท่มาตะเถินตองมีเตียนอ้าทุดอมูเด้คาหลั่งกูกูอมุยปิววินิเดปอมุซูนะหายะฮันหนอเยอจิ่นตีละอาสระจองอลองปูหลองเนอะตั่วตาเมียเนตะกว่ากูเปียนถั่วปี้เนียเลยสิมาเดจาတော့ปอมุซูเนละตู้เยอจิ่นตีละจองตาปูหลองยาจิ้นผิดเดดียะฮันเยตีละญูนั่นอองงาจันซอมมะซอบียะฮันซ้นกันเองกาตังเหงโกนัดตุกะมาไซดีเนพั้นซาไลบาเดဒီတငယ်အသက်ဟာခုနှစ်ရက်တာခံမယ်တငယ်ရဲ့အသက်ချမ်းသာရဖို့ယောဂဝေဒနာပျောက်ကင်းစေခြင်းနဲ့ဆိုရင်စွန့်ကန်ကြောတဲ့ယဟန်ကိုစေကုခံရင်ပျောက်လိုက်မယ်လို့ပူးဝင်သတိပေးလိုက်ပါတယ်တငယ်ရဲ့မိဘတွေလည်းတငယ်လေးအသက်ချမ်းသာရဖို့ယဟန်ကိုစေကုပေးဖို့အမျိုးမျိုးလျှောက်ထားပေမဲ့ယဟန်ကတီလပျက်စီးသွားမှာဆိုလို့အစေမကုပေးပါဘူးဒီလိုနဲ့6ရက်မြောက်တဲ့နေ့မှာနတ်ကပူးဝင်ပြီးဒီတိုင်းထားရင်တငယ်အသက်မူးချတည်မယ်ဒီတခါယဟန်တော့ကြွလာတဲ့အခါယဟန်ရဲ့ခြေစေးယူပြီးတငယ်ကိုတိုက်ကျွေးယောဂပြောက်လိုက်မယ်လို့ထပ်မံပြောပါတယ်ခုနှစ်ရက်ပြည့်တဲ့မနက်ယဟန်တော့ဆုံးခန့်ကြွလာတဲ့အခါယဟန်တော့ကိုအင်းပြေပေါ်မှာရက်ဖို့လျှောက်ထားတောင်းပန်ပြီးယဟန်ရဲ့ခြေစေးယူပြီးတငယ်ကိုတိုက်ကျွေးတဲ့အခါတငယ်လည်းမိမွေးတိုင်းဖမွေးတိုင်းအကောင်းပကတိချမ်းသာရခဲ့ပါတယ်ဆုံးကံပြီးပြန်ကြောလာတဲ့ယဟန်ဂူတဲကိုဝင်မဲ့အလို့ဘုံမဆိုးနှကဂူဝါမှာကိုထင်ပြပြီးအိုးစီးစရာကြီးဂူတဲမဝင်ပါနဲ့ဒုတ်တိလိုက်ယဟန်ဂူတဲမဝင်ပါနဲ့လို့တားတော်မူပါတယ်ယဟန်လည်းခြေစည်းရေးပေးတာကိုပြန်ဆင်ခြင်းပြီးငါသည်မြတ်စွာဘုရားရှင်ပြည့်ညတ်တော်မူသောယဟန်များစေမကုရဆိုတဲ့တိတ်ခါပုဂ္ဂိုလ်လွန်ကျူးခြင်းမရှိတငယ်ကိုငါစေမကုခြေစည်းရေးပေးခြင်းသာဖြစ်၏လို့ပြန်ပြောရင်သူတီလာကိုယဟန်ဖြစ်သည့်နေ့မှယခုကာလအထိကျိုးပေါက်ပျောက်ကြားခြင်းရှိမရှိအနုလုံပတိလုံအဆုံးအစံသုံးသက်စစ်စီတဲ့အခါသူတီလာဟာပြိပုံနလ25ရက်လာပြညာကဲ့သို့ပဂရိဖြူစင်ကြီးလင်းတန်ရှင်းတော်ကိုမြင်သောခဏအာကြီးသောပူတိဖြစ်တော်မူတယ်အဲ့ဒီလိုဖြစ်လာတဲ့ပီတိကိုခွာပြီးဝိပဿနာဉာဏ်ပညာနဲ့အနိစ္စဒုက္ခအနတ္ထတို့ရဲ့သဘောကိုပြက်ပြက်ထင်ထင်မြင်တော်မူတဲ့အခါအရဟတဖို့တို့တိုင်အောင်တလှမ်းသွားပြီးခြေဆုံးရက်လျက်ကိလေသာကုန်ခံပြီးယဟန္တာဖြစ်ဆက်ရောက်တော်မူခဲ့ပါတယ်။တိလတမာတိပညာတိဟူသောသိက္ခာ၃ရက်သာသနာမြတ်မှာတိလဟာအခြေခံကြဆုံးဖြစ်တဲ့အတွက်ဖျားရှင်ကိုရမြတ်ကြီးကအာနန္ဒာတိလကိုသာကြိုးစားဖြစ်ပါတိလပြည့်စုံရင်အလောင်းဆုံးပြီလို့အကျင့်ကျိမိန်တော်မူခဲ့ပါတယ်။ဒါကြောင့်မိမိတို့ရဲ့အကျင့်တိလဆရဏတို့ကိုအညစ်အကြေးမထင်ဖြူစင်တန်ရှင်းစွာစူးစမ်းဖြစ်ကျင့်တော်မူကြပါလို့တိုက်တွန်းတင်ပြလိုက်ပါတယ်ဗျာ။